ကျွန်တော်တို့ကနေ့ပြုတဲ့ချက်နဲ့ဥစားမဲ့ကျွှေနေကြတဲ့ချစ်ခင်လေးသားအပါတော်မိဘပြည်သူညီကောင်မောင်မများအားလုံးပဲမင်္ဂလာပါရှင်။မိဘပြည်သူများရှင်၊တမောင်မြန်မာနိုင်ငံအစိုးရအနေနဲ့မူလတန်းပညာရေးကိုအခမဲ့ပညာရေးဖြစ်ဟိုးရခင်ကလေးကတင် ကြပေးခဲ့ရများကိုအကြောင်းဆုံးနဲ့စာရိုက်ကရိယာများကိုနှစ်ဆင်လူတန်းလျက်ရှိပါရရှင်။မြန်မာပြည်သူများရှင်ဒီကနေ့မှာဆိုရင်တော့အမျိုးသမီးရေးအဖွဲ့နဲ့မြန်မာနိုင်ငံမိခင်နယ်ကလေးစောက်ရှောက်ရေးအဖွဲ့ရောပူးပေါင်းပြီးတော့ကျောင်းနေအရွယ်ကလေးငယ်များကိုအကြောင်းဆုံးနဲ့ကျောင်းသုံးစာရိုက်ကရိယာများလှူဒန်းပွဲခန်းနာနဲ့ပတ်သက်ပြီးမိဘပြည်သူများသိရှိနိုင်မှုကျွန်မဟောစကိုင်းနဲ့အတူတူဖွဲ့ရအက
ှာဆိုရင်တော့နိုင်ငံတိုင်းနိုင်ငံတိုင်းဟာပညာရေးကိုဦးစားပေးလာကြပြီပဲဖြစ်ပါတယ်။ကျမတို့နိုင်ငံအနေနဲ့လည်းပညာရေးကဏ္ဍကိုရခိုင်အထက်အရှိန်ဟုန်မြင့်ဆောင်ရွက်လာနေပြီပဲဖြစ်ပါတယ်ရှင်။ပညာရေးကဏ္ဍကိုအရှိန်ဟုန်မြင့်ဆောင်ရွက်ရမှာလဲနိုင်ငံတော်အစိုးရနဲ့အတူအဖက်ဖက်မှအဖွဲ့အစည်းများအလှူရှင်များမှစင်ရဲချွတ်တဲ့တဲ့ကလေးငယ်များကိုကျောင်းပညာရေးမပူမပင်ကြိုးစားသင်ယူနိုင်အောင်စုပေါင်းလှူဒါန်းမှုများပြုလုပ်နေပြီပဲဖြစ်ပါတယ်။မိဘပြည်သူများရှင်ဒီကနေ့မှာဆိုရင်တော့မြန်မာနိုင်ငံအမျိုးသမီးရေးရာနဲ့မိခင်နဲ့ကလေးစောင့်ရှောက်ရေးအဖွဲ့မှပူးပေါင်းပြီး 2014-2015 ပညာသင်နှင့်ကျောင်းနေအရွယ်ဆင်းရဲတဲ့ကလေးငယ်များကိုကျောင်းဝတ်ဆောင်နဲ့စာအုပ်စာရေးကိရိယာပညာသင်ထောက်ပံ့ခြင်းပေးအပ်ပွဲခမ်းနားကိုတော့အထက်က6ဘုတ်တထောင်အောင်ကျော်ခမ်းမမှာကျင်းပရပါတယ်ခန္ဓာအစမှာတော့ကျောင်းသားကျောင်းသူတွေများမှပြည်ညမာတခြင်းကိုတန်ပြန်တည်ဆူကအခမ်းအနားကိုဖွင့်လှစ်ခဲ့ပါတယ်ဆက်လက်ပြီးအမျိုးသမီးရေးအဖွဲ့မှနိုင်ရက်ကဒေါခင်တတ်သေးမှအဖွင့်အမှားတရားပြောကြားခဲ့ပါတယ်ဒီနေ့ကပညာကျင့်လို့ဆိုတဲ့အတိုင်းအရာရာမှာပညာတတ်တာမှစည်ကြီးချုံးဝင့်စွာလုပ်ကဲဆောင်ရွက်နိုင်မှာဖြစ်ပါတယ်ခန္ဓာအစီအစဉ်ရအလှရှင်များကိုအမျိုးသမီးရေးရအဖွဲ့မှနာယကဒေါခင်တတ်သေးနဲ့ဒေါ်တင်းတင်းများတို့မှဂုဏ်ပြုမှတ်တမ်းလာချီးမြှင့်ခဲ့ပါတယ်ဆက်လက်ပြီးခန္ဓာအစီအစဉ်ရကလေးငယ်များကိုကျောင်းသုံးပစ္စည်းများပေးအပ်လှူဒါန်းခဲ့ကြပါတယ်ဆက်လက်ပြီးခရိုင်ပညာရေးမှူးမှကျေးဇူးတင်စကားပြောကြားကကျောင်းသားကျောင်းသူများမှဇာတိမန်တခြင်းတည်ဆူကခန္ဓာကိုရုပ်သိမ်းခဲ့ပါတယ်ရှင်ဗာဗီဒူညာရှင်ရန်ကုန်အရှိပိုင်းခရိုင်ပညာရေးမှုကိုလေပညာရေးနဲ့ပတ်သက်ပြီးအခုလိုပဲမြင်မြင်ခဲ့ပါရရှင်ဆရာတို့ရဲ့အရှိပိုင်းခရိုင်ကမြို့နယ်၁၄မြို့နယ်ပါတယ်ပေါ့အဲ့ဒီမှာမှမြို့သစ်တွေကတော်တော်များတယ်လေတော့မြို့သစ်တွေမှာပဲဆရာတို့ရဲ့အခြေခံလူတန်းစားတွေများတယ်ပေါ့အဲ့တော့ဒီအခြေခံလူတန်းစားတွေကိုနိုင်ငံတော်ကလည်းပံ့ပိုးတယ်ပေါ့နော်နိုင်ငံတော်ကဘယ်လောက်ပံ့ပိုးလဲဆိုရင်2017 17ပညာသင်နှစ်ကစပြီးတော့ဒီမူလာတန်းအခမဲ့နောက်တစ်ခါဒီနှစ်ဆိုရင်2014-15ဆိုရင်အလေတန်းအခမဲ့ထိတာတိုးတက်လာပြီပေါ့လေအဲ့တော့နိုင်ငံတော်ကပံ့ပိုးနေပေမဲ့ဒီဘော့အခြေခံလူတန်းသားတွေရဲ့တချို့နော်အเจ้าနေနှုန်းကကျကျသွားတယ်ပေါ့နော်အပြင်ရောက်ရောက်သွားတယ်ကလေးတွေကလေးတန်းအောင်အပြင်ရောက်သွားတယ်ရှစ်တန်းအောင်အပြင်ရောက်သွားတယ်ပေါ့နောက်တစ်ခါအလေတန်းတက်နေရင်အပြင်ရောက်သွားတာမျိုးရှိတယ်အဲ့တော့အဲ့ဒါမျိုးတွေရှိနေတဲ့အတွက်ဟိုနိုင်ငံတော်ကဘလောက်ပင်ပံ့ပိုးပင်ပံ့ပိုးညာလဲဒီလိုမျိုးအပြင်ရောက်သွားတဲ့ចောင်းသားចောင်းသူရှိနေအဲ့တော့အဲ့လိုရှိနေတဲ့ဟာကိုအခုလေလာရောက်ပြီးတော့မြို့သူကြီးကဖွဲ့ရနေလာပြီးတော့ထူတန်းနေတဲ့ဆိုင်တို့နေနဲ့အထူးပဲကျေးဇူးတင်တယ်ဝမ်းလဲဝမ်းမြောက်တယ်ဒါတွေကိုလည်းဆင်းရဲတဲ့တကယ်ចောင်းသားကြီးလက်ထက်ရောက်အောင်ဆရာကြီးတို့ဖြန့်ပြူးပေးပါဆရာကြီးတို့နေနဲ့ကတော့ဒါပညာရေးကိုထောက်ပံ့တဲ့အတွက်ပညာရေးဌာနတော့အထူးဝမ်းသာမိတာပေါ့ဘာလို့လဲဆိုတော့ဒတတာတာပါတာပေါ့နော်ဟုတ်တယ်ပေါ့ခုနင်းပေါ့နိုင်ငံတော်ကပံ့ပိုးပင်ပံ့ပိုးညာလဲဟိုဒီလိုမျိုးဒရတာပါတဲ့အတွက်ကိုအထုပဲဝမ်းမြောက်ပါတယ်မိဘပြည်သူများရှင်ရန်ကုန်အရှိပိုင်းခရိုင်အမျိုးသမီးရေးရာဥက္ကဋ္ဌကိုလည်းတူတန်းမှုနဲ့ပတ်သက်ပြီးအခုလိုပဲမြင်မြင်ခဲ့ပါတယ်ရှင်ဒီမြို့သမီးရမိခင်နဲ့ကလေးနဲ့ပူးပေါင်းပြီးရောပေါ့နော်လှူရန်ပြစ်ခဲ့တဲ့ပွဲလေးကတော့ဒါဟိုလုံနေရတော့နှစ်စင်နှစ်တိုင်းပါပဲနှစ်စင်နှစ်တိုင်းလှုပ်ဖြစ်နေတယ်ဒီနှစ်အတွက်လည်းဒါဟိုနည်းနည်းတော့ဟိုဟာဖြစ်ပြီးနည်းနည်းတော့နောက်ကျပဲမယ်လေအခုကတော့ဒီနှစ်အတွက်လည်းလှုပ်ဖြစ်သွားတယ်ပေါ့နော်အဓိကလှုပ်ဖြစ်တဲ့ရွယ်ချက်ကတော့ကလေးတွေကိုဟိုဘယ်လိုခေါ်မလဲကျောင်းနေရွယ်ကလေးတိုင်းပေါ့နော်ကျောင်းအနှံ့ပေးဖို့ရယ်နောက်ကျောင်းမှာချုပ်တဲ့ကလေးတွေရှိလို့ရှိရင်လည်းဒါတို့တို့အနေနဲ့အေးဆေးစွာပညာသင်ကြားနိုင်အောင်တို့တို့ရဲ့မလို့မိခင်နဲ့ကလေးရဲ့မြို့သမီးရနေပြီးတော့ဟိုပူးပေါင်းပြီးတော့လှူဒါန်းတာပါ
ခရိုင်နေနေကတော့လေးခရိုင်မှာရန်ကုန်တိုင်းထဲမှာရှိတဲ့လေးခရိုင်လုံးလှူဒန်းသွားတာပါဟိုအเจ้าနေကတော့ဟိုပါမြို့နယ်တိုင်းမှာရှိတဲ့အเจ้าနေကိုကလေးတွေအတွက်ကိုဟိုခွဲမြို့နယ်တိုင်းခွဲတန်းချပြီးတော့လှူသွားမှာဖြစ်ပါတယ်ကိုဒီလက်ရောက်လဲအမတို့ဆင်းပြီးတော့ဒါကိုဟိုမြို့နယ်တိုင်းကိုဆင်းပြီးတော့လှူမှာပါဆက်လက်ပြီးတော့လေအဲဝန်တာပီတီကတော့ဘယ်လိုပြောရမလဲအရန်ဟိုပီတီဖြစ်ရပါတယ
ကိုယ်ရဲ့ဒီပေါ့နော်မိခင်နဲ့ကလေးအမျိုးသမီးရပေါ့ဗဟုထာနာပေါ့နော်တိုင်းပေါ့အဲအဲ့ကအမကြီးကဦးစီးပြီးတော့လှုပ်ပေးတဲ့အလှူပေါ့မတို့ကပန့်ပိုးပေးတဲ့အလှူကတော့ဟိုပြောမပြတတ်လောက်အောင်ပီတိဖြစ်ရပါတယ်ပြပါပြီသူများရှင်မိခင်နဲ့ကလေးစောင့်ရှောက်ရေးမှာဒေါ်နွေနေကိုလည်းစူပေါင်းလှူဒန်းဖြစ်ပုံနဲ့ပတ်သက်ပြီးအခုလိုပဲမြင်နေကြပါတယ်ရှင်မတို့ကဒီခဏလေးကိုနှစ်စင်တ
ထောက်ပံ့ပေးရတဲ့အတွက်ကြောင့်မလို့ပေါ့နော်ကျမတို့ကလေးတွေကအမြဲအခုမပွန်ပင်မကြောက်ကြပဲနဲ့ပေါ့နော်စအေးအေးစစ်တင်နေတာပေါ့မိဘတွေအတွက်လည်းအပန်းမကြည့်တော့ပေါ့တော့သူတို့အမြဲတမ်းကုန်ကြမဲ့စည်းကိုကျမတို့တိုင်းတို့ခရင်တို့ကထောက်ပံ့နေတဲ့အတွက်သူတို့မှလည်းတတော်တတန်နဲ့သူတို့ကလေးတွေကိုကြောက်မှအေးအေးစစ်စစ်ချမ်းချမ်းနဲ့ပညာသင်ကြားနိုင်တဲ့အတွက်မိဘတွေမှလည်းအမြဲတမ်းစိတ်ချ
ပြပါတယ်ရှင်။မြဘာပြည်သူများရှင်ပညာရေးဖြစ်ခင်မိဖွံ့ဖြိုးတိုးတက်သောနိုင်ငံတော်တည်တည်တည်ဆောက်ရှောက်ရေးအဖွဲ့မြန်မာနိုင်ငံမှာရှိတဲ့ပရာဟိတလုပ်ငန်းများအနေနဲ့ကျောင်းနေရွယ်ကလေးများကိုကျောင်းဝဆောင်နဲ့ကျောင်းစာရေးကိရိယာများလှူဒန်းပွဲခမ်းနားနဲ့ပတ်သက်ပြီးမြဘာပြည်သူများသိရှိနိုင်မှုကျွန်မတို့စကိုင်းအပ်တူတေဖွဲ့ရဲ့အကူတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရှင်။ဒီစီး